ဖောက်ခွေသင်္တန်းတွေဖွင့်လင်းတင် जा ပေးခဲ့တဲ့ UNI မှာဥခင်ကျော်နဲ့ဥက္ကူကိုနိုင်ခေါဒေါနာအပါဝင်ဆက်စပ်တရခန့်တွေကိုဖန်စီရမိတယ်လို့နာဆာကကသတင်းထုတ်ပြန်လိုက်ပါတယ်ဇူလိုင်လ၂ရက်နေ့မှာနာဆာကကအဲ့ဒီသတင်းကိုထုတ်ပြန်ပေးခဲ့တာဖြစ်ပြီး KNL A တက်မဟာ9မြေအတွင်ကဥခင်ကျော် UNI အဖွဲ့ထံမှဖောက်ခွေသင်တန်းတက်ရောက်ပြီးပြန်လည်ထွက်ခွာလာတဲ့ရွှေမြင့်စုဥပါ၁၁ဦးကိုဘီလင်းမြို့မရမ်းချောင်စစ်စစ်အိတ်ကိမ်းမှာ အိပြလာ29ရက်နေ့ကဖန်စီထိသိမ့်ခဲ့ပြီးဆက်လက်ဖို့ထုတ်ချက်ရဖန်စီရမိခဲ့တာလို့သိရပါတယ်။ထွတ်ဆူချက်တွေရ K N L A တက်မဟာကနယ်မြေတွင်းပောက်ခွဲဖြစ်စီ၍တင်နန်းတွင်တရောက်ခဲ့ပြီးတင်နန်းကို U N I A အဖွဲ့ကဥခင်ကျော့ဥဆောင်ပြီးတင် जा ခဲ့တာလို့နာဆာကရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ဖန်စီရမိသူတွေရဲ့ထွတ်ဆူချက်တွေရဇွန်လ17ရက်နေ့မှာပေါင်မြုပ်စစ်စေးကိတ်တိုင်းဒေသနယ်မြေတွင်ထွတ်ပြေးတိုင်းဆောင်လဲရှိတဲ့ ANUG ကဥယျာဉ်မွန်ထန်ကိုညိနှိုင်းမှုတွေပြုလုပ်ရန်သွာ ल ल းရောက်တဲ့ဥခင်ကျော်ပါလေးဦးအားဖန်စီယာမိခဲ့တာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးအမေရိကန်နိုင်ငံသားဆိုရှယ်ဗီဇာဖြစ်နေထိုင်သူဥက္ကူကိုနိုင်ခေါ်ဒေါနာကိုဇွန်လ24ရက်ကမြအီမြို့မှာဖန်စီယာမိခဲ့တယ်လို့သိရပါတယ်။ ဖျက်စည်းခ air တဲ့ဥခင်ကျော်ဟာ1988ခုနှစ်မှာ ABSDS တို့ဝင်ရောက်ခဲ့ပြီး2014ခုနှစ်မှာ ABFDM မှခွဲထွက်ကအဖွဲ့ဝင်9ဦးဖြင့် UNRA ကိုဖွဲ့စည်းခဲ့သူဖြစ်ပြီးဥက္ကုကိုနိုင်ခေါ်ဒေါနာမှာ ANDE အဖွဲ့ရဲ့နိုင်ငံတကာဆက်ဆံရေးတာဝန်ဖြစ်ပြီး PDF တင်းတန်းတွေအတွတ်စစ်အုံဆောင်ပစ္စည်းရွေနဲ့ငွေကြေးထောက်ပံ့ရေးအတွက်ဆောင်ရွက်ခဲ့သူဖြစ်တယ်လို့နာဆကရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါရဲ့ရှင်။